ဘလူတွေရှိကြလဲဘလူတွေရှိကြလဲမင်္ဂလာပါမင်္ဂလာပါဒီနေ့ကတော့လိုက်လွတ်တဲ့လူတွေများတယ်များတယ်ဆိုတော့ကျွန်တော်လည်းဆို3ယောက်ပေါ်လောလောဆယ်ဟိုကဖုံးပေါင်လည်းလိုက်လွတ်တယ်ပြီးရင်ကိုစေရနိုင်เนาะကိုစေရနိုင်လည်းလိုက်လွတ်တယ်မင်္ဂလာပါကိုတူတူမင်္ဂလာပါကိုအောင်ဇော်မင်္ဂလာပါကိုဇော်မင်္ဂလာပါအားလုံးเนาะအမျိုးတွေအားလုံးမင်္ဂလာပါအကူဖုံးလိုက်ကနေပြန်လဲလာတာအဲကျွန်တော်လည်းပြမစဉ်းစားတာကူဖုံးလိုက်မှာသွားတက်တွဲမလားလို့စဉ်းစားတာပေါ့နော်စဉ်းစားမဲ့ဟိုကိုပြောချင်တဲ့အကြောင်းအရာနဲ့ကိုပြောချင်တဲ့အကြောင်းအရာတက်တက်ဆိုတော့ဟိုတူလိုက်တဲ့မှာဟိုချုပ်တယ်လို့ဖြစ်သွားမှာဆိုလို့ပြီးတော့ဟိုကိုပြောချင်တဲ့အကြောင်းအရာကလည်းဟိုကိုလိုက်တစ်ခုတည်းနဲ့တီးတန့်သွားစေချင်တာနဲ့ကိုကလည်းကိုလိုက်လွှင့်လိုက်တာနော်ဒီမှာပရမအဆုံးပြောခြင်းနဲ့အချက်တခုကပါလဲဆိုတော့ကျွန်တော်မြေတားရခံခြင်းတာပေါ့ဗျာအော်ခေါင်းလုံးမြင်လို့ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တဲ့ဟာပါလဲဆိုတော့တချို့တွေတက်တွဲတာကျွန်တော်မြင်တယ်ပေါ့နော်ကျွန်တော်အကောင့်တက်တွဲတာကျွန်တော်မြင်တယ်မြင်ရတော့ဟိုနိုင်ငံရေးနဲ့မပတ်သက်တဲ့အကြောင်းအရာပေါ့ဗျာလူတူတယောက်ချင်းတယောက်နဲ့တယောက်တိုက်ခိုက်တာမျိုးဆိုလို့ရှိရင်တော့နော်ဘာမှဟိုအရေးမကြီးတဲ့ဟာမျိုးဘာမှအတိတ်ပဲမရှိတဲ့ဟာမျိုးဆိုလို့ရှိရင်တော့ကျွန်တော်ရဲ့အကောင့်ကိုတက်မတွဲဖို့ထပ်ပြီးတော့ပြောခြင်းတယ်။ဟိုအရင်တော့လည်းကျွန်တော်ပြောဘူးတယ်။နိုင်ငံရေးနဲ့ပတ်သက်တဲ့ဟာပို့တွေကိုတင်ကျင်လို့ရှိရင်ကျွန်တော်အကောင့်တွေကိုတင်ပါတက်တွဲတင်ပါ။နော်ကျွန်တော်အကောင့်တွေကိုတက်တွဲတင်လို့ရတယ်။ဒါပေမဲ့နိုင်ငံရေးနဲ့မပတ်သက်တဲ့အကြောင်းတရားတွေဆိုလို့ရှိရင်တော့ကျွန်တော်ရဲ့အကောင့်ကိုတက်တွဲပြီးတော့မတင်ပါနဲ့လို့။နော်ဟိုကိုကနဲ့ကိုဖြစ်တဲ့အကြောင်းတရားတွေကိုလူတယောက်နဲ့ကိုနဲ့အဆင်မပြေလို့လူတယောက်ကိုတိုက်ခိုက်တဲ့ပို့တွေကိုတင်တဲ့အခါမှာကျွန်တော်အကောင့်ကိုတက်တွဲတင်တော့ကျွန်တော်အတွက်မကောင်းဘူးလေဗျာ။နော်မကောင်းဘူး။အဲ့တော့အဲ့လိုမျိုးမတင်သေးခြင်းဘူးဗျ။အဲ့တော့ကျွန်တော်ပြောချင်တဲ့အကြောင်းတရားလေးကိုဆက်ပြီးတော့ပြောတာပေါ့။အဲ့တော့တော်လိုင်းရေးလို့ခေါင်းစဉ်တက်ပြီးတော့မှအကြမ်းဖက်လုပ်ရက်ကိုလုပ်နေတဲ့နော်ခဏပါတွေတိဖို့ပေါ့နော်အဲ့တော့တော်လိုင်းရေးဆိုပြီးတော့ခေါင်းစဉ်တက်ပြီးကလေးကဒီလူယုံမာတွေလှုပ်လာခဲ့တဲ့ဖြစ်စဉ်လေးတွေကိုကျွန်တော်ပြောပြမယ်နော်စသအုပ်ဆုံးတို့လှုပ်ခဲ့တဲ့ဟာတွေကဘာတွေလဲဆိုလို့ရှိရင်နော်အကြမ်းဖက်လုပ်ရက်တွေကိုပဲကျွန်တော်ထည့်ပြောပဲနော်ဗတ်မတူတဲ့လူတွေကိုအရင်ဆုံးစပြီးတော့တိုက်ခိုက်တယ်ဗျနော်ဘတ်မတူတဲ့လူတွေကိုအရင်ဆုံးစပြီးတော့တိုက်ခိုက်တယ်ပြီးလို့ချင်းတာဝါတိုင်းတွေလက်ရှိမီးပေးတဲ့တာဝါတိုင်းတွေကိုမိုင်းခွဲဖျက်ဆီးတယ်နော်အင်တာနက်တာဝါတိုင်းတွေကိုမိုင်းခွဲဖျက်ဆီးတယ်လက်ရှိဝန်ထမ်းတွေကိုတတ်ဖြတ်တယ်နော်အကြဖတ်လုပ်ရက်တွေလုပ်ခဲ့ပြီးလို့ချင်းရွာတွေကိုမီးရှို့စီဒီအမ်ဝင်တဲ့နန်းစီဒီအမ်တွေကိုတတ်ဖြတ်တယ်အုပ်ချုပ်ရေးမှုတွေကိုလိုက်ပြီးတော့မှတတ်ဖြတ်တယ်ဒီကြံ့နိုင်ပွင့်မျိုးရေးကပါတီဝင်တွေလွှတ်တော်အမတ်တွေကိုလိုက်ပြီးတော့တတ်ဖြတ်တယ်နော်ပြီးလို့ရှိရင်ဆရာတော်တန်ဃာတော်တွေကိုတတ်ဖြတ်တယ်အခုဒီနောက်ပိုင်းမှာခက်ဆက်ရှိတွေ့လာရတာကမြင်လာရတာကတော့နော်လန်တရာတွေကိုမိုင်းခွဲတယ်
အဲ့တော့တော်လန်ရဲလို့ခေါင်းစဉ်တက်ပြီးတော့စစ်တပ်ကိုထိတိုက်တိုက်တာမဟုတ်ဘဲနဲ့ပြည်သူလူထုနစ်နာအောင်နှီးမျိုးစုံနဲ့ဗတ်ပေါင်းစုံကရုပ်မာနေတဲ့လက်နက်ကင်နေနော်အကြဖတ်လက်နက်ကင်နေ PDF တွေရောနော် EO တိုင်းသားလက်နက်ကင်တွေရောလက်နက်ကင်နဲ့အောင်လို့မပြောလို့ပါဘူးအခုလက်ရှိ NUG နဲ့ပူးပေါင်းပြီးတော့မှသရားတွေလမ်းတွေမိုင်းခွဲနေတဲ့လူရုပ်မာတွေနော်လူမိတ်စာတွေကဲလမ်းနေတရားတွေမိုင်းခွဲတာကိုပျော်နေကြတဲ့လူကမွေးပြီးတော့ခွေးချီပါနေကြတဲ့လူမိတ်စာတွေနော်နော်ကောင်မလေးတွေဖြစ်လို့ရှိရင်မင်းတို့မြုံမမြုံမနော်အဲ့ကောင်မတွေလမ်းနေတရားတွေကိုမိုင်းခွဲတာပြောနေရတဲ့ဟာတွေမြုံမာနေတို့တွေပြောတော့ရေးတော်ဘုရားအောင်နေပြီဆိုအောင်နေဘာလို့တရားတွေမိုင်းခွဲနေတာတို့ဘာလို့လမ်းနေမိုင်းခွဲနေတာတို့ပြောတော့စစ်တပ်ကခံစင်းနဲ့တိုက်နေရတာဆိုဘာလို့တရားတွေကိုမိုင်းခွဲစီရလို့လို့လဲဘာလို့လမ်းတွေကိုမိုင်းခွဲစီရလို့လို့လဲစစ်တပ်ကလေရင်နဲ့လာလို့ရတယ်မင်းတို့မှလေရင်ချီးလို့လားအဲရန်ကုန်မန္တလေးသွားတိုက်ဖို့အတွက်မင်းတို့မှလေရင်ချီးလို့လားဟမ်ပြောကြည့်ကြအောင်မင်းတို့ပြောခဲ့တဲ့စကလုံးတစ်လုံးမှဒီနေ့ဒီချိန်ထိမမှန်သေးဘူးမင်းတို့ကိုယ်တိုင်လည်းတိုက်စစ်မစင်နိုင်ဘူးပြောလိုက်တော့တိုက်စစ်မစင်တဲ့ကောင်တွေကစစ်တပ်ကခံစစ်နဲ့ခံစစ်နဲ့စစ်တိုက်နေရပါတယ်လို့မင်းတို့ပြောတယ်အခု KIA ဘလို့ဖြစ်နေပြီတော့ KIA ဘလို့ဖြစ်နေပြီတော့အော်လေအမစပီအောက်ကြလေဟမ်မင်းတို့မုတ်ဆိုးမသားသမီးတွေတရားစောက်ထားတဲ့ပတ်စံတွေကမင်းတို့နှမတွေမင်းတို့အမေတွေဖာခံလို့ရတဲ့ပတ်စံတွေစောက်ထားတာမဟုတ်ဘူးဖောက်ထားတာမဟုတ်ဘူးပုဂ္ဂလိကပိုင်တွေကိုလှုပ်တာကိုဟိုခွင့်ပြုတာတော့မဟုတ်ဘူးနားလေပေးလို့ရတယ်ပုဂ္ဂလိကပိုင်တွေကိုလှုပ်တဲ့ဟာမှာအများပြည်သူပိုင်ကိုလှုပ်တယ်ဆိုလို့ချင်းဒါမင်းတို့ကောင်တွေကပြည်သူကိုစားပြုလို့ပြောပြီးပြည်သူကိုထိတ်တိုက်မင်းတို့ကောင်တွေကပြဿနာရှာနေတာပြည်သူကိုမင်းတို့ထိတ်တိုက်နော်တက်ဖြတ်နှီးမျိုးစုံနဲ့ရုပ်မာနေတာမင်းတို့ကိုမင်းတို့ပြန်စဉ်းစားကြည့်လိုက်ဟုတ်မင်းတို့ပြောတော့ပြည်သူကာကွယ်ပြည်သူကာကွယ်ဘယ်ပြည်သူကိုကာကွယ်ရလဲမင်းတို့လုံးသမားလုံးရအားလုံးဒီเนาะအယူကြီးခွားခေါက်လို့ရဖို့အတွက်ပဲရှိတယ်တိုင်းပြည်အတွက်ကောင်းကျိုးဒီနဲ့ဒီချိန်ဒီဘာတစ်ခုမှမရှိဘူးတိုင်းပြည်ကိုဖျက်ဆီးလာတာပဲရှိတယ်လမ်းနေတရားတွေဆိုတာကเนาะမင်းတို့အမေမင်းတို့ခေါ်ခေါ်နေရအမေပေါ့ကွာเนาะဖာတမစွတ်ကြီးစောက်ခဲ့တဲ့တရားဘယ်နှခုပါလို့လဲမြန်မာနိုင်ငံမှာပြောကြည့်ပါဦးလမ်းနေတရားတွေမိုင်းခွဲတာတော်လန်ရေးတာတော်လန်ရေးတာဟာဟမ်တော်လန်ရေးလို့ခေါင်းစဉ်လှလှလေးပေးပြီးတော့တိုင်းပြည်ကိုဖျက်ဆီးနေတဲ့ကောင်တွေပြည်သူလူထုရဲ့တိုးတက်ရာတိုးတက်ချောင်းနော်ဒီဟာတွေကိုမင်းတို့ကောင်တွေကနှီးမျိုးစုံနဲ့ထားကထားပြီးတော့တိုက်ခိုက်နေတာမင်းတို့ပြောသလိုပဲပြည်သူတွေမအားတော့ဘူးပြည်သူတွေမအားတော့ဘူးမင်းတို့နှီးမျိုးစုံနဲ့ပပောင်းစုံကယုံမာတယ်ပြီးလို့ရှိရင်စစ်တပ်မကောင်းလို့စစ်တပ်ကြောင့်ဓာရီဖြစ်ရတာပါဆိုပြီးမင်းတို့တွေဂျင်းထဲဦးပဲအဲ့ဂျင်းတွေကပြည်သူတွေမအားတော့ဘူးနော်မင်းတို့ပြောတဲ့စကားနဲ့ပဲပြန်ပြောလိုက်မယ်ပြည်သူတွေမအားတော့ဘူးမင်းတို့တိုက်ချင်စစ်တပ်ကိုတိုက်လေဒီလမ်းနေဒီသရားတွေကနေစစ်တပ်သားတွေသွားတယ်ဆိုရင်အဲ့သရားတွေထိမှမင်းတို့ကောင်တွေဂိတ်တွေစောက်ပြီးတော့ဂိတ်တွေဆောက်လိုက်လေဂိတ်တွေဆောက်ရမှမင်းတို့လုံကြုံကြီးယူထားလိုက်လေအဲ့ဒီမှာလုံကြုံကြီးယူပြီးစစ်တပ်ကားတွေဆိုမင်းတို့မှမီးရှို့ပြက်စီလောက်ကြိုက်သလိုလုံးလိုက်တရားတွေမိုင်းခွဲမဲ့စားမင်းတို့အဲ့လိုလုပ်ပါမင်းတို့မှလူရင်အား၃သိန်းကျော်နေပြီလို့မင်းတို့ပြောတယ် PDF အင်အား EO တိုင်းသားလက်နက်ကိုင်မပါသေးဘူးအဲ့တရားတွေလမ်းတွေကိုမိုင်းခွဲမဲ့စားအဲ့လမ်းတွေတရားတွေမှာမင်းတို့ PDF တွေသွားစကန်ချထားလိုက်လေ
စစ်တပ်ကရိခကားတို့လက်နဲ့တင်လာတဲ့ကားတို့ဆိုမင်းတို့ဖမ်းလေဖမ်းလေအဲ့မဖမ်းလိုက်အဲ့လိုမလုပ်ဘဲနဲ့တရားတွေလမ်းတွေမိုက်ခွဲတယ်ဆိုတော့မင်းတို့ပြောတော့နိုင်အောင်တိုက်မယ်ဆိုတဲ့ကောင်တွေကဘယ်နေရာကိုပြောတာလဲပြည်သူလူထုကိုလားပြည်သူလူထုကိုနိုင်အောင်တိုက်မယ်ပြောတာလားဟမ်အခုပြည်သူလူထုကိုမင်းတို့တိုက်တာဟုတ်ပါလေမင်းတို့ပြည်သူလူထုကိုနိုင်ပါတယ်ပြည်သူလူထုတွေအကြောက်တရားနဲ့နေထိုင်နေရတယ်ပြည်သူလူထုတွေအကြောက်တရားနဲ့သွာလာနေရတယ်ဘယ်နေရာမှာမြ PDF ကမိုက်ခွဲလိုက်လို့ငါတို့ပါသွားမလဲဘယ်နေရာမှာမြငါ့ကိုဒလန်တချို့ဆိုပြီးတော့ PDF ကလာတက်မလဲဆိုတော့အကြောက်တရားတော့ပြည်သူအများစုမှာရှိနေတယ်အေးပြည်သူတော့မင်းတို့နိုင်ပါတယ်ဘာလို့လဲဆိုတော့မင်းတို့လက်ထဲမှာလက်နက်ရှိတယ်လေမင်းတို့ရဲ့ခေါင်းထဲမှာအတိတရားမရှိတော့အဲ့တော့ပြည်သူတွေကမင်းတို့ကြောက်လာမှန်တယ်မင်းတို့ကြောက်တာပြည်သူမင်းတို့နိုင်တာပြည်သူကိုနိုင်တာစစ်တပ်ကိုတော့မင်းတို့ဘယ်တော့မှနိုင်မှာမဟုတ်နော်မင်းတို့စစ်တပ်ကိုနိုင်ခြင်းလို့မင်းတို့ UNG PDF ကိုထောက်ခံတဲ့ကောင်မတွေ24နာရီဖာခံရတဲ့ပတ်စံနဲ့တိုက်ရင်တော့နိုင်မှာမဟုတ်ဘူးနော်ကောင်းစင်လာလာလေးတွေပေးကောင်းစင်မျိုးစုံနဲ့သရောင်းသားများခွက်ခောက်ပြီးလို့ချင်းအချင်းချင်းဘုံကြအုံးကြနဲ့တိုင်းပြည်ကိုနှီးမျိုးစုံနဲ့ဖျက်နေကြတဲ့ခွေးစလိမ့်ဆန်တွေနော်နိုင်ငံရေးနားမလဲပဲနဲ့လက်လက်ကင်နေဆိုရင်အဲ့ဒါစောက်ယူပဲအဲ့ဒါစောက်ယူပဲနိုင်ငံရေးနားလည်မှနိုင်ငံရေးနဲ့ပတ်သက်ပြီးတော့နော် policy ဘယ်လိုကစားရမလဲအဲ့ဒီပုံမှာမူတည်ပြီးတော့လက်နက်ကင်တဲ့မကင်တဲ့ကိုပြန်ရွေးချယ်ရတယ်လက်နက်ကင်ပြီးလို့ချင်းလဲဘယ်လိုနီးလန်းနေနဲ့လှုပ်ဆောင်တင်နေဆိုတဲ့နိုင်ငံရေးအတွေ့အခေါ်အမျှော်မြင်ရှိမှလက်နက်ကင်ရတယ်ကျွန်တော်တို့ကနိုင်ငံရေးနားမလည်ဘူးလက်နက်ကင်နက်လက်ကင်လမ်းစဉ်ကိုပဲရွေးချယ်တာဖြစ်တယ်လက်နက်ကင်လမ်းစဉ်ကိုရွေးချယ်တဲ့နိုင်ငံရေးနားမလည်ဘာလို့မှာတော့ဘာလို့မှာတော့လက်နဲ့ကင်ထားတယ်ဆိုတာကနိုင်ငံရေးနားလည်မှာကင်ထားလို့ရတယ်ဘယ်လိုနိုင်ငံရေးကင်းချင်းပေါ်လာရင်ဘယ်လိုလုပ်ရမယ်ဆိုတော့အတွေ့အခေါ်အမျှော်အမြင်မရှိရင်မင်းလက်နဲ့ကင်ထားလဲစောက်ယူပဲဘာမှအဓိပ္ပာယ်မရှိဘူးဒါပဲမင်းတို့လည်းဒီလိုပါပဲဘာမှအဓိပ္ပာယ်မရှိဘူးမင်းတို့အတွက်ပဲအဓိပ္ပာယ်ရှိတာလက်နဲ့ကင်တယ်အကြံဖတ်လုပ်ရတွေလုပ်တယ်ကိုယ့်လူမျိုးချီကိုယ့်လူမျိုးကိုတတ်တယ်ကိုယ်လူမျိုးတွေရှိမှဆက်ကြေးတွေကောက်တယ်ဒါနဲ့ပဲမင်းတို့ရက်တည်တာအဲ့တော့မင်းတို့ပြောတဲ့စကားမှန်ပါတယ်နိုင်ငံရေးနားမလဲဟုတ်တယ်မင်းတို့နိုင်ငံရေးနားမလဲလို့အခုလို့ပြည်သူလူထုသွာလာလှုပ်ရှားတဲ့နေရာတွေကိုထားကပ်ထားပြီးတော့တိုက်ခိုက်တာလေအဲ့တော့တကယ်နိုင်ငံရေးနားမလဲဘူးဆိုတာငါတို့ကလက်ခံတယ်နော်မင်းတို့တွေနိုင်ငံရေးနားမလဲဘူးလက်နက်ကင်တယ်ဆိုတာကလူတစုကိုတိုက်လို့မရဘူးမူကိုတိုက်ရတာမူကိုတိုက်ရတာလူကိုတိုက်ရတာမဟုတ်ဘူးနိုင်ငံရေးဆိုတာနော်မူမကြိုက်ရင်မူကိုတိုက်ရတာအခုကမင်းတို့ကမူကိုတိုက်တာမဟုတ်ဘူးလူကိုတိုက်တာအဲ့တော့ပြည်သူလူထုကိုထိလာတာနဲ့အမြမင်းတို့ရဲ့တော်လှန်ရေးကကြာဆုံးလာတာပဲအခုလည်းကြာချုံနေပြီမင်းတို့ရှိနေတာကအခုအကြမ်းဖက်လုပ်ရက်ကိုလုပ်နေတဲ့လူယုံမာတွေပဲရှိတော့တာတော်လိုင်းရေးဆိုတာခေါင်းစဉ်ပဲရှိတော့တာမင်းတို့တော်လိုင်းရေးဆိုတဲ့ခေါင်းစဉ်အောင်မှာဘယ်ခွေးသရောင်းသားမှမရှိတော့ဘူးနော်ဒီမျိုးစုံနဲ့အကြမ်းဖက်လုပ်ရက်တွေလုပ်ပြနေတာပဲရှိတယ်လမ်းတွေတရားတွေမိုင်းခွဲတယ်မကျင်တဲ့မကျင်တဲ့လူကိုသွားတက်တဲ့ဒလန်ဆိုတဲ့ခေါင်းစဉ်တက်ပေးလိုက်တယ်နော်လူတယောက်ကလူတယောက်ကိုမကျင်တဲ့လို့ PDF ကိုပတ်စံပေးလိုက်ရင်သွားတက်လိုက်တယ်ဟမ်ပြည်ဒလန်ဆိုတော့ကောင်းစင်ပေးလိုက်တယ်ဒါကမင်းတို့တော်လိုင်းရေးပဲနော်မင်းတို့လူယုံမာတွေထပ်ပြောလိုက်အောင်မယ်ဒီနေ့တရားဥပဒေပေါင်းတဲ့ကရင်ဆိုင်ဖို့အတွက်ကိုမင်းတို့တွေသမင်းဝအောင်စားထားကြနော်တရားဥပဒေပေါင်းတဲ့ကရင်ဆိုင်ဖို့အတွက်မင်းတို့တွေသမင်းဝအောင်စားထားကြအသက်ချေအောင်မွေးထားကြ
နော်အခုမင်းတို့ကောင်းလေးရဲ့နော်ဘိုးအိမ်ကြီးကရေအခုဘယ်လိုဖြစ်နေတော့ဟမ်စော်ရမှာစော်ရတော့မှာနာဆာကကဒီရကြမ်းကြမ်းလေးစော်ရမှာမြေပြင်ဟောဝေဟင်ဟောအကုန်ညက်ပူညက်ပိတ်စော်ရတော့မှာဘာလို့လဲတိုင်းပြည်ကိုဖျက်နေတဲ့လူယောက်မာတွေကိုပြည်တွင်းထဲမှာမထားသင့်တော့ဘူးဒီချိန်မှာငင်းငယ်អော်လို့ရှိရင်လည်းလက်နဲ့အကုန်ချခိုင်းเนาะလက်နဲ့နဲ့ငင်းငယ်လဲလဲရမှာเนาะဘာစားရစားရမှာမမလက်မထိုးစရာမလိုဘူးဒီနေ့ဒီချိန်ကเนาะငင်းငယ်စပွားမှာဆွနှွေးမယ်ဘာညာပြောရင်လည်းခင်ဗျားလက်ခံစရာမလိုတော့ဘူးနာဆာကအနေနဲ့ကဲဆွနှွေးကျင်လားဆွနှွေးကျင်လားအဆွနှွေးဥစုအပြုတ်တိုက်နော်ဆွေးနွေးမယ်ဆိုရင်လက်နဲ့အပ်လက်နဲ့အပ်ပြီးမှဆွေးနွေးခိုင်းအရင်တော့လိုအားလက်နဲ့ကင်ထားပြီးတော့မဆွေးနွေးခိုင်းနဲ့စောက်လုပ်တွေရှုပ်လို့နော်ဒီအကြမ်းဖက်လူရောမှလည်းရှိနေသူတွေတိုင်းပြီးဘယ်တော့မှတိုးတက်ပြောင်းလဲမှာမဟုတ်ဘူမြန်မာနိုင်ငံကမြန်မာနိုင်ငံမတိုးတက်မကြီးပွားတာကเนาะမြန်မာနိုင်ငံမတိုးတက်မကြီးပွားတာဒီလောက်ချွတ်ချုံကြအောင်စင်းရဲသွားတယ်ဆိုတာကခင်ဗျစစ်တပ်ကြောင့်မဟုတ်ဘူးစစ်တပ်ကြောင့်မဟုတ်ဘူးအဲ့နိုင်ငံကြီးလှုပ်ရှားတဲ့ဖက်ခွက်စားတွေကြောင့်ကျွန်တော်တို့မြန်မာနိုင်ငံကဒီလိုချွတ်ချုံကြသွားတာเนาะကျွန်တော်နိုင်ငံကဒီလိုချွတ်ချုံကြသွားတာနိုင်ငံကြီးလှုပ်ရှားတဲ့ဖက်ခွက်စားတွေကြောင့်တိုင်းပြည်ကဒီလောက်ထိเนาะချွတ်ချုံကြသွားတာအဲ့ဒီနိုင်ငံကြီးလှုပ်ရှားတဲ့ဖက်ကွက်စားတွေပြည်တွင်းမှာမထားနဲ့ပြည်တွင်းထဲမှာထားရင်တော့မခင်ဗျာထောင်ထဲမှာထည့်ထားအပြင်မှာမထားနဲ့အပြင်မှာထားနေသူဒီတိုင်းပြည်ဘယ်တော့မှတိုးတက်ပြောင်းလဲမှာမဟုတ်ဘူးပြည်တွင်းထဲမှာထားရင်တော့မထောင်ထဲမှာထည့်ထားတစ်သက်လုံးပြန်မလွတ်နဲ့အဲ့နိုင်ငံရေးလှုပ်ရှားတဲ့ဘက်ကွက်စားတွေရှိနေလို့ကျွန်တော်တို့အတိုင်းပြည်ကနော်ဒီလောက်ကြီးချွတ်ချုံကြသွားတာအဲ့နိုင်ငံရေးလှုပ်ရှားတဲ့ဘက်ကွက်စားတွေကမရှိကြပါလားနော်ကျွန်တော်အတိုင်းပြည်တိုးတက်ပြောင်းလဲတာကြားပြီကျွန်တော်အရင်တော့လည်းပြောဘူးပါတယ်နိုင်ငံရေးလှုပ်မစားကြနဲ့နိုင်ငံရေးလှုပ်မစားကြနဲ့နိုင်ငံအရေးကိုလှုပ်ရင်းနဲ့စားကြနော်နိုင်ငံအရေးကိုလှုပ်ရင်းနဲ့စားကြနိုင်ငံရေးလှုပ်မစားနဲ့ကျောင်းနိုင်ငံမှာကနိုင်ငံရေးလှုပ်စားတဲ့လူယုံမာတွေများနေလို့ခေစားစားနီမျိုးစုံနဲ့ဗတ်ပေါင်းစုံကနေတော့တိုင်းပြည်ဖြတ်နေခဲ့တဲ့လူယုံမာတွေကြောင့်ခင်ဗျာတက်မတော်ရှိနေလို့တက်မတော်မရှိလို့ချင်းခင်ဗျားတို့ကျွန်တော်တို့ခေါင်းပြောင်းအေးရမှာမဟုတ်ဘူးကျွန်တော်တို့အရင်တော့နေခဲ့ရတဲ့ဘဝတွေနော်ဖြတ်သန်းခဲ့ရတဲ့ဘဝတွေရှိတယ်နော်ညညဆိုခေါင်းပြောင်းအောင်မအေးရဘူးကျွန်တော်တို့ဒေသတွေခေါင်းပြောင်းအောင်မအေးရဘူးစစ်တပ်ကိုကြောက်ရတာမဟုတ်ဘူးအဲ့ဒီငပွေးဆိုတဲ့လူယုံမာတွေကိုကြောက်ရတာနော်အရင်တော့သဘုံလို့မခေါ်ဘူးအရင်တော့ငပွေးငပွေးလို့ခေါ်တာနော်ကျွန်တော်ဘက်မှာဆိုငပွေးလို့ပဲခေါ်တာအဲ့ငပွေးတွေကိုကြောက်ပြီးတော့ညံ့ညဆိုကောင်းပြအောင်မအေးရဘူးဒီကောင်တွေက KNU ဆိုတာက KNU တက်မဟာတိုင်းအောင်တော့မပြောလို့ဘူးပေါ့ဗျာနော် KNU ဆိုတာက KSSS မိုင်းခွဲခဲ့တာဗျနော်KNU ထောင်ခဲ့တဲ့မိုင်းတွေကြောင့်ကရင်လူမျိုးတွေတေချင်ပြက်စီးဘဝပြက်ခဲ့တဲ့လူတွေတပုံကြီးနော် KNU ထောင်ခဲ့လို့ရန်ကုန်မန္တလေးရထားလမ်းနော်မြေရထားလမ်းပေါ့ဗျာအဲ့ဒီလမ်းတွေမှာ KNU ထောင်ခဲ့တဲ့မိုင်းတွေကြောင့်တေခဲ့ရတဲ့လူတွေရဲ့အသက်ပေါင်းများတယ်နော်ထောင်ထဲရှိတယ် KNU တတ်ခဲ့လို့ไอ้ยัทธาลันยัทธาลันไม้คว้ลุ
哎，一他不嘛，把那个的比度的对了，吵架的。现在干嘛搞？我们搞五六标为了嘛？比度六六来打你了，阿里么搞五六标嘞？人家干有的骂的几呗？哎呦，今朝这平时今天俺爸来是了，我听不，南安爷跟前的苦呀，喏，南安爷呀，人家干的是了，今朝我拿来的，因为人家干比的他嘛，比都露露，他个他比较大概大苗的，俺们比都，你拿没露一点露大苗的呀，今朝我来看比都没有，喏，到来露的是了，先比都我们你拿露下来。比度我们提干哦，招来人了哇嘞！比度提干啦，比度你那啦，比就哎呀，招来人冇到不？哎呀，比度路路转路标路没压到不？啊？比度路路个这个胶片设计呢，说了些呢。比度路路提干你那没哈没有个，冇漏压不？啊，但那种超压没？喏、哦，啊，咱那种厂家没，可别说比都路路提干的呢，可别说楼那边说，可别说多兰爷个家丘那边，啊，过来家丘那边，可别说多兰爷，妈妈拍死都没了，喏、哦，啊，亲戚打屁的，喏、哦，啊，亲戚地下说的，哪里呢？可别说，喏、哦，电来你家了。啊，我那边嘛呗，就那老难嘛啵，喏，第一第一老老要嘛，我那边属于喏老难嘛呗，我那边属于喏老难的喏，喏，这老些是的下来的，就那表达手段的下来的老，我那边讲嘛呗，就那老难也啵，你家里嘛不难呀，我难呀咯，我那也难咯，奶奶的生意啊呢，就那来 A C 到不了 A 不来呀 ，A 一边的来免咯。明天要到 A C 到不了 A 不来呀？今天第一路比呢，明天路哪嘞？明天路哪嘞？也嘛咯，格里格会背他嘞哈嘞，就那路西哈嘞的西地嘞，喏，这小尼姑嘞，就那格里背他嘞哈嘞的，就那路背后嘛，这小个干啥的？也得来教过我们，路过来门，那个路背路用啊，到哪不？喏，到哪去嘛？就哦，就那路啊，门哪去喏？公尼嘛的，标来的六几班的标来的看嘛，就那都六班的六班的看嘛，叫做内班偏多，那内班比那两班偏多嘛不？我六班起码内班我就那都看那标啊，标那六个嘛，嘛拿来呀，嘛拿来呀，不然也是偏多了。慢呢慢呢，哎喽，我比如露露奶奶嘞，第一天第一天下来的喏。啊，我招人一路搞人，代表比都路路内南哦，路内的下头，看明都比都内南地点呢。哎呦，比都内南地点呢，走路近的，江边路也过超港个的，比都的内南地路也得过一单一等比，喏，一单一等比，看明都的超板内的基站呢，看真的嘛，看明都搞那云南没说，就那古马某沿路标个不比比，过来的呢，古新大家别喏，喏，他老板呗。
ငွေရရင်စော်ကြတာပဲငွေရရင်အချင်းချင်းစော်နေကြเนาะအဲ့တော့ကျွန်တော်အလုပ်ထဲဝင်လိုက်အောင်မယ်เนาะဟိုမိနစ်ပိုင်းလေးပဲလိုတော့တယ်ကျွန်တော်အလုပ်เนาะအဲ့တော့အာညီမနေ့ပြန်ပါပဲကိုအလုပ်နားရမှာဒီနေ့တည်းရဲ့အလုပ်လုပ်ရအောင်ပဲမနေ့ပြန်ကြပါပဲအလုပ်နားရမှာအလုပ်ကရက်ဆက်ဖြစ်သွားတာညပိုင်းနေနေပိုင်းဟုတ်ဒါလိုက်ကူးလာဒါပေမဲ့လောက်ရမှာတော့ညပိုင်းမှာပဲအလုပ်ကကိုကုမ္ပဏီဒေါင်းတဲ့အချိန်မှာနေပိုင်းကိုခဏသူတို့ကအလုပ်လုပ်ရှင်တဲ့သူတွေကိုနေပိုင်းကိုပြောင်းပေးတာတချို့ကတော့နားကြတယ်လူတော်တော်များတယ်နားတာနားတော့သူတို့နားတဲ့လူတွေနေပိုင်းနားတဲ့လူတွေအစားကိုဟိုကိုရီညပိုင်းသမားတွေနားတဲ့လူတွေကိုအစားထိုးပေးတာစားထိုးပြီးတော့ဘာပဲဖြစ်ဖြစ်အလုပ်မရှိဘဲနဲ့နေတာတဲ့စားလို့ရှိရင်တရရရနှရရရလုံမဲဆိုပြီးတော့လုံနေတာအဲ့တော့မနေ့ပြန်ဆိုရင်တော့နားပါပဲမနေ့ပြန်မှာပဲလှုပ်ရှားရှိတဲ့ဟာလေးလှုပ်တော့မယ်နော်မနေ့ပြန်တခါတလေမှာကိုကဂရိပေးလိုက်တဲ့အခါဂရိမတည်သလိုဖြစ်သွားတယ်ဖြစ်သွားတယ်ဆိုတော့ကဟိုအားလက်ချိန်မရှိလိုက်တာဗောနော်အားလက်ချိန်မရှိလိုက်တာကိုကအိမ်ပြန်တဲ့အချိန်တချို့ယုံနေရပိတ်သွားတဲ့အချိန်မျိုးဖြစ်နေတော့ဟိုကို့အတွက်ကိုကဂရိပေးလိုက်ပြီမဲ့ဂရိမတည်သလိုဖြစ်သွားတဲ့ဟာတွေရှိတယ်အဲ့ဒီအတွက်လဲဟိုနော်ဟိုတောက်မှန်နေပေါ့နော်ဂရိပေးလိုက်ပြီးတော့မှဂရိမတည်သလိုဖြစ်သွားတဲ့အတွက်တောက်မှန်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်အလုပ်ပြန်တဲ့အချိန်ကညနေ၄နာရီဆိုတော့ယုံနေပိတ်ကုန်အဲ့လိုဖြစ်နေမနေ့7နာရီလာတယ်ဆိုလို့ရှင်ယုံနေရမဖွင့်သေးဘူး9နာရီလောက်မှဖွင့်တယ်အလုပ်က7နာရီစတယ်ပြန်တဲ့အချိန်က4နာရီဆိုတော့အလုပ်တွေကတချို့ယုံနေရ3နိုင်ခွဲဆိုပိတ်သွားပြီ4နိုင်ကိုကအိမ်ပြန်တဲ့အချိန်နဲ့ဆိုတော့4နိုင်ခွဲလောက်မှအိမ်ရောက်တယ်အဲ့တော့အဲ့လိုတွေဖြစ်နေတာဒီမှာအခက်အခဲတွေကတချို့တွေကအမေရိကန်မှာနေတာလွယ်တယ်လို့ထင်တာအမေရိကန်မှာနော်ရှာလက်ပက်လေကိုရမ်းနေတာနော်မင်္ဂလာပါမင်္ဂလာပါအားလုံးနောက်မှတွေ့ကြမှာပြန်နော်အလုပ်ထဲဝင်လာအောင်မယ်ဘိုင်ဘိုင်ပါ